မင်္ဂလာပါခင်ဗျာကျွန်တော်နာမည်နိုင်လင်းထုံးပါကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင်ကျွန်တော်တို့ Photoshop software ထဲမှာကျွန်တော်တို့ဖြတ်ရဆိုတဲ့ပုံတွေကိုကျွန်တော်တို့အလွယ်တကူဖြတ်လို့ရတဲ့နည်းလမ်းလေးကိုကျွန်တော်ကဒီသင်ခန်းစာလေးမှာလက်တွေ့သင်ပြပေးသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ Photoshop software လေးကျွန်တော်တို့ဖွင့်လိုက်မယ်အခု Photoshop software ထဲမှာကျွန်တော်ဒီမှာပုံလေးနှစ်ပုံဖွင့်ထားတယ်ပေါ့နော်စပိန်ပုံလေးရဲ့ဒီဘက်ကသစ်ပင်ပုံလေးရဲ့ပေါ့အဲ့တော့အခုဒီရဲ့သစ်ပင်ပုံလေးကိုကျွန်တော်တို့ကနောက်ခံ background ပြောင်းကျင်တဲ့အခါမျိုးမှာဆိုရင်ဒီရဲ့သစ်ပင်ပုံလေးကြီးပဲတီးသက်ကျွန်တော်တို့ဖြတ်ထုတ်ယူတဲ့အခါမျိုးမှာဆိုရင်ကျွန်တော်တို့ Photoshop software နဲ့ကျွန်တော်တို့ဖြတ်ကျင်တဲ့အခါမှာဆိုရင်ပုံမှန်အတိုင်းဆိုရင်တော့ကျွန်တော်တို့ဒါ selection tool တွေနဲ့ကျွန်တော်တို့လိုက်ပြီးတော့အသေးစိတ်ဖြတ်ပေးရမယ်ဒီပန်တူးတွေနဲ့ဖြတ်ပေးရမယ်ပေါ့နော်အဲ့တော့ပန်တူးတွေနဲ့သုံးတဲ့အခါမျိုးမှာ quick selection tool တွေနဲ့လိုမျိုး selection ပေးတဲ့ tool တွေနဲ့သုံးတဲ့အခါမျိုးတွေမှာဆိုရင်ကျွန်တော်တို့အခုလိုမျိုးပုံစံလေးတွေဆိုရင်ကျွန်တော်တို့တိတ်ပြီးတော့ဖြတ်ရတာအဆင်မပြေနိုင်ဘူးเนาะဒီဘက်ကသစ်ပင်ပုံလေးရဲ့ပြီးရင်ဒီဘက်မှာရှိတဲ့စပိန်ပုံလေးရဲ့ပေါ့ဒီပုံလေးတွေမှာဆိုကျွန်တော်တို့ကပန်တူးတွေသုံးပြီးတော့ like ဖြတ်ရင်လည်းကျွန်တော်တို့အဆင်မပြေဘူး quick selection tool တွေနဲ့ကျွန်တော်တို့ selection တွေပေးပြီးတော့အသေးစိတ် like ဖြတ်နေတယ်ဆိုရင်လည်းကျွန်တော်တို့အတွက်အချိန်တွေလည်းရမ်းကြမယ်ပြီးရင်တက်ရမှုတွေလည်းမရှိဘူးပေါ့နော်အဲ့တော့ဒီလိုမျိုးပုံလေးတွေဆိုရင်ကျွန်တော်တို့အလွယ်ကူဆုံးနဲ့ဘယ်လိုမျိုးဖြတ်လို့ရမလဲဆိုတာလေးတွေကိုဒီသင်ခန်းစာလေးမှာကျွန်တော်ကလက်တွေ့သင်ပြပေးသွားမှာဖြစ်တယ်အဲ့တော့ပထမဆုံးအနေနဲ့ဒီဘက်ကစပိန်ပုံလေးကိုကျွန်တော်အရင်ဆုံးဖြတ်ပြပေးပါမယ်အဲ့တော့ကိုကအခုလိုမျိုးစပိန်ပုံစံအနေအထားလေးတွေမှာမဟုတ်ဘူးကျွန်တော်တို့ဖြတ်ရဆိုတဲ့ပုံလေးတွေဆိုရင်ဒီနီလန်အတိုင်းလိုက်ပြီးတော့မှဖြတ်လို့ရတယ်เนาะအဲ့တော့ပထမဆုံးအနေနဲ့ဒီဘက်ကစပိန်ပုံလေးကိုကျွန်တော်ပထမဆုံးနောက်ခံ background လေးချိန်ပြပေးသွားမှာဖြစ်တဲ့အတွက်ဒီပုံလေးကိုကျွန်တော်တို့အရင်ဆုံးအနေနဲ့သူ့ကိုတီးတန့်လေးကျွန်တော်တို့ဖြတ်ထုတ်ပေးရမယ်အဲ့တော့အခုဒီပုံမှာဆိုရင်ကျွန်တော်တို့နောက်ခံ background ကအဖြူရောင်ကြီးရှိတယ်တကယ်လို့အဖြူရောင်မဟုတ်ဘဲနဲ့တခြားအရောင်တွေဆိုရင်လည်းကျွန်တော်တို့ကဒီနီလန်နဲ့အသုံးပြုလို့ရတယ်เนาะအဲ့တော့ဒီပုံလေးကိုဖြတ်ဖို့ရအတွက်ကျွန်တော်ဘယ်ကနေပြီးတော့သွားမလဲဆိုရင် select ဆိုတဲ့ select menu တွေကနေပြီးတော့မှ color range ဆိုတဲ့ထဲကနေပြီးကျွန်တော်တို့သွားမှာဖြစ်ပါတယ်အဲ့တော့အခုဒီမှာเนาะ select menu တွေကနေပြီးတော့ color range ဆိုတဲ့နေရာကိုကျွန်တော်တို့သွားမယ်အဲ့တော့ color range နဲ့ရောက်သွားပြီဆိုတာနဲ့ကျွန်တော်တို့ဒီမှာသူကအမဲရောင်လေးဝင်နေတယ်အဲ့တော့ဒီမှာတစ်ချက်ကျွန်တော်တို့ကဒီဘက်ဘေးမှာမင်းစုပ်တန်လေးတွေရှိတယ်အဲ့တော့ဒီမင်းစုပ်တန်လေးနဲ့ကျွန်တော်တို့က click ထောက်လိုက်လို့ဆိုရင်ဒီကိုဖြတ်မဲ့ပုံရဲ့ဒီအမဲရောင်နေရာမှာ click ထောက်လိုက်လို့ဆိုရင်ဒီထဲမှာရှိတဲ့ပုံကအဖြူရောင်ကိုပြောင်းသွားမှာเนาะအဲ့တော့ဒီမှာဆိုရင်ကျွန်တော်တို့အဖြူရောင်ပုံမှာထောက်လိုက်လို့ဆိုရင်ဒီဘက်ထဲမှာရှိတဲ့ပုံကအမဲရောင်ပြောင်းသွားမှာဆိုလိုတဲ့သဘောကကျွန်တော်တို့ selection ပေးချင်တဲ့အနေအထားကအမဲရောင်ရှိတဲ့အရာတွေကို selection ပေးချင်တာလားအဖြူရောင်ရှိတဲ့အရာတွေကို selection ပေးချင်တာလားကိုကြိုက်တဲ့သက်တယ်လို့ကျွန်တော်တို့ကဖြတ်လို့ရတယ် selection ပေးလို့ရတယ်เนาะအဲ့တော့အခုဒီမှာကိုကအဖြူရောင်ကိုလိုချင်တယ်ဆိုရင်ကျွန်တော်တို့ဒီမှာပုံပေါ်မှာရှိတဲ့အမဲရောင်နေရာကိုကလေးထောက်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီရဲ့ပုံထဲမှာအဖြူရောင်လေးတွေဝင်သွားမယ်ကျွန်တော်တို့ကအဖြူရောင်နဲ့လိုချင်တာမဟုတ်ဘူးမဲရောင်နဲ့လိုချင်တာဖြစ်တဲ့အတွက်ပုံရဲ့အဖြူဆုံးနေရာမှာကျွန်တော်တို့ကလေးတစ်ချက်ထောက်လိုက်တာနဲ့ကျွန်တော်တို့ဒီမှာဒီရဲ့ပုံပေါ်မှာကျွန်တော်တို့အမဲရောင်လေးတွေဝင်သွားတယ်အဲ့တော့အခုလိုမျိုးလေးတွေအမဲရောင်လေးတွေအားလုံးဝင်သွားပြီဆိုမှ okay ဆိုတာလေးကိုကျွန်တော်တို့နှိပ်လိုက်မယ် okay နှိပ်လိုက်တာနဲ့သူက selection လေးဝင်သွားတယ်အဲ့တော့အခု selection ကကျွန်တော်တို့ပုံရဲ့အပြင်မှာအပိုင်းမှာကျွန်တော်တို့က selection ဝင်နေတယ်ကျွန်တော်တို့လိုချင်တာကအခုဒီရဲ့စပိန်ပုံစံလေးကိုလိုချင်တာဖြစ်တဲ့အတွက် selection ကိုပြောင်းပြန်လှန်ပေးရပါမယ် selection ပြောင်းပြန်လှန်ခြင်းတဲ့အခါမျိုးမှာဆိုရင်တော့အလွယ်တကူ keyboard ကနေပြီးတော့ control ရဲ့ရှေ့ရဲ့IL ကိုတွဲပြီးတော့မှနှိပ်လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့က selection လေးကပြောင်းပြန်လှန်ပြီးတော့ကျွန်တော်တို့စပိန်ပုံလေးမှာပဲတီးသက် selection လေးဝင်သွားမှာဖြစ်ပါတယ်အခုဒီလိုမျိုးလေးကျွန်တော်တို့ selection ဝင်ပြီးသွားပြီဆိုမှဒီပုံလေးကိုကျွန်တော်တို့တီးသက်ပွားထုတ်လိုက်ပါမယ် control ရဲ့ G ရဲ့နှိပ်ပြီးတော့ပွားထုတ်လိုက်မယ်အခုဒါဆိုကျွန်တော်တို့ဒီဘက်ဘေးက layer ဘောင်လေးမှာတစ်ချက်ကြည့်ပေးမယ်ကျွန်တော်တို့ပွားထုတ်လိုက်တာလေးက layer 1အောက်မှာက background layer အဲ့တော့ background layer လေးကိုမျက်စိလေးမိတ်ကြည့်လိုက်တယ်ဆိုရင်ကျွန်တော်တို့ဖြတ်ယူထားတဲ့စပိန်ပုံလေးတီးသက်ကျွန်တော်တို့ရသွားမှာဖြစ်ပါတယ်အခုဒီမှာဆိုကျွန်တော်တို့စပိန်ပုံလေးတီးသက်ကျွန်တော်တို့ရသွားပြီเนาะဒါကတော့ကျွန်တော်တို့ဖြတ်ဆိုတဲ့ပုံတွေကိုအလွယ်ကူဆုံးကျွန်တော်တို့ဖြတ်ညက်ကလုပ်ပြီးတော့မှယူတဲ့နီလန်းလေးဖြစ်ပါတယ်တခြားတူးတွေနဲ့ကျွန်တော်တို့လိုက်ပြီးတော့အသေးစိတ်ဖြတ်နေတယ်ဆိုရင်ကျွန်တော်တို့ဒီလောက်မြန်မှာမဟုတ်ဘူးเนาะအဲ့တော့ကိုကဖြတ်ဆိုတဲ့ပုံတွေဆိုရင်တော့ကျွန်တော်တို့ဒီနီလန်းနဲ့လိုက်ပြီးတော့ဖြတ်လို့ရပါတယ်အဲ့တော့ဒီမှာကျွန်တော်တို့ပုံတွေပါတယ်ဖြတ်ပြီးသွားပြီကိုလိုချင်တဲ့ပုံလေးတွေရသွားပြီဆိုမှနောက်ခံ background လေးတွေထည့်ဖို့ရအတွက်ကိုကြိုက်တဲ့ background လေးတစ်ခုခုကိုကျွန်တော်တို့ယူပြီးတော့ထည့်လို့ရသွားပြီပေါ့နော်အဲ့တော့ဒီမှာတော့ကျွန်တော်က background လေးဒီမှာထည့်မပြသေးဘူးအဲ့တော့ဒီပုံလေးကိုကျွန်တော်တို့ဖြတ်တက်လောက်မယ်လို့ထင်တယ်ကိုကိုရပြန်ပြီးတော့လက်တွေ့ဖြတ်ကြည့်ပေးပါအဲ့ဒီဘက်မှာကျွန်တော်တို့နောက်ထပ်
တစ်ပင်ပုံစံလေးရှိတယ်အဲ့တော့ဒီရဲ့တစ်ပင်ပုံလေးမှာကျွန်တော်တို့ကဒီနောက်ကတိမ်ပုံတရံကြီးကိုကျွန်တော်တို့မကြိုက်ဘူးတခြားကျွန်တော်တို့တိမ်ပုံစံတစ်ခုနဲ့ပြောင်းလဲကြည့်ဖို့ရာအတွက်ဆိုရင်ပထမဆုံးအနေနဲ့ဒီရဲ့တစ်ပင်ပုံတွေကျွန်တော်တို့မြက်ခင်းတွေကိုပဲအရင်ဆုံးအနေနဲ့ကျွန်တော်တို့ကဖြည့်ညက်ကလုပ်ပြီးတော့မှယူခဲ့ရမှာဖြစ်တယ်ယူပြီးသွားပြီဆိုမှဒီနောက်ခံ background တိမ်ပုံစံကြီးကိုဖြတ်ထုတ်ပြီးတော့ကျွန်တော်တို့တိမ်ပုံစံအသစ်တစ်ခုနဲ့အစားထိုးပေးရမှာဖြစ်တယ်အဲ့တော့ပထမဆုံးအနေနဲ့ဒီရဲ့ကျွန်တော်တို့တစ်ပင်ပုံလေးကိုတီးတက်ကျွန်တော်တို့ဖြတ်ထုတ်ပေးဖို့ရာအတွက်အစောနောက်ကလိုမျိုးပဲကျွန်တော်တို့ select menu တွေကနေပြီးတော့ color rate နဲ့သွားပြီးတော့မှဖြတ်ထုတ်ဒီယူခဲ့မှာဖြစ်ပါတယ်တခြားတူးတွေနဲ့ဆိုကျွန်တော်တို့ဒီမှာအဆင်မပြေဘူးเนาะတစ်ပင်ရဲ့ကျွန်တော်တို့တစ်ခန်းအခက်လက်လေးကြားထဲမှာပါကျွန်တော်တို့လုံးဝ transparency အနေနဲ့ကျွန်တော်တို့ရှားအောင်ဖြတ်ဖို့ရာအတွက်ဆိုရင်အဆင်မပြေဘူးဒီတော့ကျွန်တော်တို့ကဒီနီလန်းလေးကိုသုံးပြီးတော့ဖြတ်မယ် select menu တွေကနေပြီးတော့ color rate နဲ့ကိုသွားပါမယ်color rate နဲ့ကိုသွားလို့ဆိုရင်အစောနောက်ကလိုပဲကျွန်တော်တို့ဒီမှာဒီပုံရဲ့ကျွန်တော်တို့အဖြူရောင်နေရာလေးတွေမှာကလစ်လိုက်ပြီးတော့မှကျွန်တော်တို့ထောက်လိုက်မယ်အဲ့တော့ကိုချိုင်းနဲ့တက်တဲ့နေရာလေးကိုရောက်လာတဲ့အနေအထားလေးထိကျွန်တော်တို့ပုံပေါ်မှာလိုက်ပြီးတော့မိတ်ဆုပ်တန်လေးနဲ့ထောက်ပေးမယ်ပေါ့နော်ထောက်ပြီးသွားလို့ကိုကချိုင်းနဲ့တက်မှုမရှိသေးဘူးဆိုရင်လည်းဒီအပေါ်မှာကျွန်တော်တို့အတိုးအလျှော့လေးတွေလုပ်လို့ရတယ်အမဲရောင်ကိုကျွန်တော်တို့အတိုးအလျှော့လေးတွေပြုလုပ်လို့ရတယ်အဲ့တော့ကိုကပုံကိုအမဲရောင်တွေပေါ်အမဲရောင်ရှိတဲ့ဒီပုံထဲမှာရှိတဲ့အမဲရောင်ပေါ်မှာကျွန်တော်တို့က selection ယူပြီးတော့ပွားထုံမှာဖြစ်တဲ့အတွက်အမဲရောင်လေးတွေကကျွန်တော်တို့အသုံးပြုရမယ့်အရာလေးတွေဆိုတာကိုနံပါတ်1တစ်ချက်အနေနဲ့ကျွန်တော်တို့သိထားရမယ်အဲ့တော့အဖြူရောင်တွေကကျွန်တော်တို့မလိုအပ်တဲ့အရာတွေဒီတော့အမဲရောင်ဖြတ်ထုတ်မဲ့အရာလေးတွေကကျွန်တော်တို့ဘလောက်အနေထားမဲနေကျွန်တော်တို့အဆင်ပြေလဲဆိုတာလေးတွေကိုကျွန်တော်တို့သိချာလေးသိပေးရမယ်အဲ့တော့ဒီမှာဆိုကျွန်တော်တို့200အကုန်လုံးတင်လိုက်လို့ဆိုရင်ပုံလေးကနည်းနည်းလေးဖြူသွားတယ်ပေါ့နော်ဒီအပေါ်ကဒီကောင်လေးကိုလည်းကျွန်တော်တို့ကဆက်လက်ပေးပြီးတော့လည်းသူ့မှာလည်းကျွန်တော်တို့ကဒီမှာအမဲရောင်တွေအဖြူရောင်တွေကိုကျွန်တော်တို့အတိုးအလျှော့တွေလုပ်လို့ရတယ်အဲ့တော့ဒီကောင်ကကျွန်တော်တို့ထည့်ထားတယ်ဆိုရင်အဆင်မပြေဘူးအဲ့တော့အမှန်ချစ်လေးပြန်ပြီးတော့ပြုတ်လိုက်မယ်ဒါလေးကိုပဲကျွန်တော်တို့အရောင်အတိုးအလျှော့လေးတွေကျွန်တော်တို့ပြုလုပ်လိုက်ပါမယ်အဲ့တော့အခုဒီလောက်လေးဆိုရင်ကျွန်တော်တို့အဆင်ပြေသွားပြီအဆင်ပြေသွားတဲ့အတွက်ကျွန်တော်တို့ okay ဆိုတာလေးကိုနေလိုက်ပါမယ်နေလိုက်လို့ဆိုရင်သူကစောနာလိုပဲ selection ကပြောင်းပြန်ကြီးကျွန်တော်တို့ဝင်နေတဲ့အတွက် selection ကိုပြောင်းပြန်လာပါမယ် control ရဲ့ရှေ့ရဲ့လက်ကဖိထားမယ် i ကိုတစ်ချက်နှိပ်လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ဒီတစ်ပင်ပုံလေးကြီးပဲကျွန်တော်တို့ selection ဝင်သွားမှာဖြစ်ပါတယ်အဲ့တော့ဒီလိုမျိုးလေးဝင်သွားပြီဆိုမှဒီရဲ့တစ်ပင်ပုံလေးကိုကျွန်တော်တို့သီးသန့်ပွားထုတ်လိုက်မယ် control ရဲ့ J ရဲ့နှိပ်ပြီးတော့ပွားထုတ်လိုက်မှာဖြစ်ပါတယ်အဲ့တော့အခုဒီဘက်ဘေးကlayer ပေါင်းလေးမှာတစ်ချက်ကြည့်ပေးမယ် background layer လေးကိုမျက်စိလေးမိတ်ကြည့်လိုက်တဲ့အခါမှာကျွန်တော်တို့တစ်ပင်ပုံစံလေးကဒီလုံးဝကျွန်တော်တို့ဖြတ်ပြီးသားလေးဖြစ်သွားပါပြီအဲ့တော့အခုဒီမှာဆိုကျွန်တော်တို့တစ်ပင်ရဲ့အကိုင်းအခက်လက်တွေကြားထဲမှာပါကျွန်တော်တို့လုံးဝ transparency အနေနဲ့ကျွန်တော်တို့ဖြတ်ပြီးသားလေးဖြစ်သွားမယ်ပေါ့နော်အဲ့တော့အခုဒီလိုမျိုးလေးဖြတ်ပြီးသွားပြီဆိုမှကျွန်တော်တို့ဒီမှာသူ့ရဲ့အရောင် color လေးတွေကျွန်တော်တို့ပြန်ပြီးတော့ချိန်သင့်ချိန်မယ်ပေါ့နော်မချိန်ချင်လဲဒီတိုင်းထားခဲ့လို့လည်းရအခုဒီမှာကတော့နမူနာပြပေးတာဖြစ်တဲ့အတွက် color တွေဘာတွေကျွန်တော်ကမချိန်တော့ဘူးเนาะအခုလိုမျိုးလေးကျွန်တော်တို့ဖြတ်တက်အောင်လေးပဲကိုကိုယ်တိုင်လိုက်ပြီးတော့လေ့ကျင့်လို့ရတယ်အဲ့တော့ဒီမှာကျွန်တော်တို့ကနောက်ခံတိမ်ပုံစံကြီးတော့ကျွန်တော်တို့ကဖြတ်ပြီးသွားပြီတိမ်ပုံစံအသစ်လေးတစ်ခုနဲ့အစားထိုးပြီးတော့ထည့်ကြည့်မှာဖြစ်တဲ့အတွက်ကျွန်တော်တို့ကိုယ့်ရဲ့ကွန်ပျူတာထဲမှာရှိတဲ့ဓာတ်ပုံတွေကိုခေါ်ချင်တယ်ဆိုရင်တော့ control ရဲ့ O ရဲ့နှိပ်ပြီးတော့ကျွန်တော်တို့ခေါ်ပါမယ်အဲ့တော့အခုဒီမှာကျွန်တော်တိမ်ပုံစံလေးတွေ download ဆွဲထားတာလေးတွေလည်းရှိတယ်အခုဒီရဲ့တိမ်ပုံစံလေးတွေတို့တစ်ပင်ပုံစံလေးတွေတို့ကတော့ဒါဒီ internet browser တခုခုကနေပြီးတော့ကျွန်တော်တို့ရှာပြီးတော့ download ဆွဲလို့ရတယ်เนาะတိမ်ပုံစံဆိုလဲဒါ cloud image png ဆိုပြီးရိုက်ရှာလို့ရတယ်တစ်ပင်ပုံစံလေးတွေဆိုလဲကျွန်တော်တို့ tree ဆိုပြီးတော့ရိုက်ရှာလို့ရတယ်ပေါ့เนาะဒါလေးတွေကျွန်တော်တို့ရိုက်ရှာလို့ရတယ် bicycle ဆိုလဲဒါ bicycle ဆိုပြီးတော့ရိုက်ရှာလို့ရတယ်ဒီလိုသက်ဆိုင်တဲ့ပုံလေးတွေကျွန်တော်တို့ထွက်လာလိမ့်မယ်เนาะပုံလေးတွေရှာတာတော့ကျွန်တော်တို့ရှာတတ်လောက်မယ်လို့ထင်ပါတယ်အဲ့တော့ဒီရဲ့တိမ်ပုံစံလေးကိုကျွန်တော်တို့ကအစားထိုးထည့်ချင်တာမလို့သူ့ကို click တစ်ချက်ပေးမယ် open ဆိုပြီးတော့ဖွင့်လိုက်ပါမယ်ဒီပုံလေးကိုကျွန်တော်တို့ကဒီမှာဒီဘက်ကပုံလေးကိုထည့်ချင်တာမလို့သူ့ရဲ့ဘာတန်းလေးမှာမောင်းရဲ့လက်ကလစ်လေးနဲ့ဖိဆွဲပြီးတော့ယူလိုက်ပါမယ်ပြီးရင်တော့မောင်းရဲ့လက်ကလစ်လေးနဲ့ပဲဖိဆွဲပြီးတော့ဒီဘက်ပုံလေးကိုဆွဲထည့်လိုက်မယ်ဒါဒီပုံလေးကမလိုအပ်တော့ဘူးကလို့နဲ့ပိတ်လိုက်ပါမယ်ပြီးရင်ဒီပုံလေးကိုကျွန်တော်တို့ကနည်းနည်းလေးသူကသေးနေတယ်သူ့ကိုကြီးချင်တာဖြစ်တဲ့အတွက် control ရဲ့ T ရဲ့နှိပ်ပြီးတော့ကျွန်တော်တို့ free transform tool လေးကိုခေါ်မယ် down လေးကနေပြီးတော့မှ keyboard ကနေ8ကိုလက်ကဖိပြီးတော့မှကျွန်တော်တို့နည်းနည်းလေးကြီးလိုက်မှာဖြစ်ပါတယ်။ဘာကြောင့်ကျွန်တော်တို့က keyboard က8ကိုဖိပြီးတော့ကြီးရလဲဆိုရင်ကျွန်တော်တို့ပုံမှန်အတိုင်းအခုဒီမှာ8ကိုမဖိဘဲနဲ့
ထောင်းကနေပြီးတော့ဆွဲချုပ်နေဆိုရင်ပုံကသူ့ရဲ့ဆက်အရွယ်စားတွေမမှန်တော့ဘူးเนาะဒါကြောင့်ကျွန်တော်တို့ရှစ်လေးကိုလက်ကပြီးပြီးတော့မှအရွယ်စားလေးကိုကျွန်တော်တို့ကအညီအညာလေးဖြစ်အောင်ကြီးလိုက်တာဖြစ်ပါတယ်ဒီတော့ကျွန်တော်တို့တိမ်ပုံစံကြီးကအပေါ်ဆုံးမှာရောက်နေတယ်သူ့ကိုကျွန်တော်တို့ဒီမှာလေယာပေါလေးမှာတစ်ပင်ရဲ့အောက်ကိုမောက်ရဲ့လက်ကလေးလေးနဲ့တိမ်ပုံစံလေယာလေးကိုဖိဆွဲပြီးတော့ချလိုက်တဲ့အခါမှာဆိုရင်ကျွန်တော်တို့တိမ်ပုံစံလေးကတစ်ပင်ရဲ့နောက်မှာ background အနေနဲ့ကျွန်တော်တို့ဝင်သွားမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့အခုဒီရဲ့တစ်ပင်မှာကျွန်တော်တို့ background ချိန်ပြီးသားလေးကျွန်တော်တို့ဖြစ်သွားပြီဖြစ်ပါတယ်တိမ်ပုံစံ background လေးကျွန်တော်တို့ချိန်ပြီးသားလေးဖြစ်သွားပြီအဲ့တော့ဒီသင်ခန်းစာလေးကိုကျွန်တော်တို့ကိုယ်တိုင်ပြန်ပြီးတော့လက်တွေ့လိုက်ပြီးတော့လေ့ကျင့်ကြည့်ပေးပါအခုလိုမျိုးကျွန်တော်တို့တစ်ပင်ပုံစံနေဖြတ်ဆိုးတဲ့ပုံနေဆိုရင်ကျွန်တော်တို့အခုနီလန်းတိုင်းလိုက်ပြီးတော့မှဖြတ်ကြည့်လို့ရတယ်အကယ်၍ကိုယ်တိုင်ဖြတ်ကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်မလောက်တတ်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်တို့ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်တိုင်ပြည့်လို့ပြီးသွားပြီကိုလည်းအမှန်တကယ်အခုလိုမျိုးတစ်ပင်ပုံလေးတွေကျွန်တော်တို့ကောင်းကောင်းကျွန်တော်တို့ဖြတ်ညက်ကလောက်တက်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE dance ဆိုပြီးတော့မှရေးခဲ့ပေးပါပြီးရင်ကိုဖြတ်ယူထားတဲ့ပုံလေးတွေကိုလည်းကျွန်တော်တို့ screenshot လေးရိုက်ပြီးတော့မှဒီသင်ခန်းစာရဲ့ comment လေးမှာမှတ်ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ